မမီးရဲ့နာကျင်မှုတွေအခုဒိန်တွေလည်းကျွန်တော်ကြောင့်နာကျင်နေရပြီလေဒါအကောင်းဆုံးလက်စာချေချင်းပဲပေါ့တို့တော့ကကျွန်တော်ဟိုဘက်မှာအရန်လောင်နေပြီလေရောင်လောင်နေပြီဆိုတော့မဲစရာဆိုတော့ကျွန်တော်တို့အတားတွေပဲရှိရဲဆိုတော့လာလာပြီးတော့လက်စဲကြရဲပြီးတော့လက်ပြောကြရဲအတွက်ကြောင့်မလို့ဒါကြလို့ရှင်တော့အကောင်းမဲ့ပြန်ပေးရပါလေဟုတ်မင်းမမီးတို့မျိုးကိုချစ်တဲ့ကိုလက်ထက်မဲ့ယောက်ျားကဖောက်ပြန်လို့ခံစားရမယ်မင်းမမီးလို့ခံစားရမယ်စိတ်စိတ်ရဲ့ခံစားချက်ကိုမင်းမလို့ထဲမတွက်တာလေတန်ဖိုးစင်းဖြစ်တဲ့အတွက်ကြောင့်ဘာဖြစ်လို့ကျွန်တော်တို့ဒီလောက်ထိပေါက်ဆွဲလဲဘာဖြစ်လို့ကျွန်တော်တို့ဒီလောက်ထိအော်လဲဆိုတော့ဒီပရိသတ်တွေကအဆောက်အုံကြီးထားလို့ရှင်တော့လက်ခံတဲ့တော်တော့လက်ခံတယ်ဟုတ်လားဒါဆိုလည်းအိမ်မှာထိုင်ပြီးဝမ်းနေနေပေါ့ဘဲမှာသွားဖို့မစင်သားနဲ့တတိယလာနဲ့ကွာတာယာတေးရမိမတရက်ကိုတားမြအပြိုင်လို့ရမှာပို့လို့ဒီလောက်ကြီးဖြစ်နေပြမင်းမစပိတ်တာရှိုးတဲ့လူတွေကျွန်တော်ထင်ပါရဲ့ဒီအိမ်တော်ကအဆအဆုံးမကြည့်ဘူးတဲ့လူတွေပဲဖြစ်မဲ့တဲ့တဲဒီကကျွန်တော်တို့ရဲ့ပျော်စရာကောင်းတဲ့မိသားစုဘဝကိုရောသူ့ဘာသူအေးအေးဆေးဆေးနေနေတဲ့မရဲ့ဘဝကိုဖျက်ဆီးရမောက်ကျွန်တော်အယံတနာတယ်ဒါကျွန်တော်ကိုကြိုက်တဲ့လူကတော့ဘလိုပုံစံနေရတော့ကြိုက်တယ်ချစ်တယ်ဆိုတော့အဓိကကျတော့ဟိုကျွန်တော်ကိုမြင်မှုတယ်ပြမမြင်မှုတယ်ဆိုရင်တော့ဘိုးတော်ချစ်သွားအောင်လေဟုတ်တယ်လားဆိုတော့စိတ်ကတော့အရင်ဆိုးခံရတယ်အရင်လည်းမုန်းခံရပါတော့။ဘာလို့လဲဆိုတော့ကျွန်တော်ဆိုရင် Messenger တော့မပွင့်ကြည့်ရဘူး။အရင်ဆဲရတော့ဆဲလို့ပါနဲ့ဟိုတချို့ဓာတ်ကြီးကျတော့ဟိုဘယ်လိုပြောမလဲသူတို့ကကျတော့ဟိုဘက်မှာအရင်လောင်နေပြီလေ။ရောင်လောင်နေပြီဆိုတော့မဲစရာဆိုတော့ကျွန်တော်တို့အတားတွေပဲရှိရဲဆိုတော့လာလာပြီးတော့လက်ဆဲကြရဲပြီးတော့လက်ပြောကြရဲအတွက်ကြောင့်မလို့ဒါကြလို့ရှင်တော့အကောင်းမဲ့ပြန်ပေးရပါမယ်ဟုတ်။နှစ်မျိုးတော့ပေါ့။နှစ်မျိုးလေဆိုတော့အဲ့လိုမျိုးသူချစ်ခင်ကလည်းနေစက်ခံရတာနှစ်ပိုင်းလောက်ပဲရှိရတာဆိုတော့ပြည့်တဲ့တွေအတွက်ကျွန်တော်လည်းနှမျောတာပေါ့နော်အလိုလေးတွေ character လေးတွေဖြစ်လဲဆိုတော့အဓိကကျတော့ကျွန်တော်တို့ဒီ character ပုံမှာတာဝန်ကြီးဖို့ပဲရေးကြည့်ရပါတော့နော်အမေနဲ့တောင်းဆိုရင်လည်းအမေနဲ့တားပြီးပြအောင်ကြိုးစားရယ်ပြီးလို့ရှိရင်တော့မားနဲ့မောင်ဆိုရင်မားနဲ့မောင်ပြီးပြအောင်ကြိုးစားရတာပေါ့နော်အခုလောလောဆယ်အိမ်တော်ရိုက်ပြီးတာနဲ့ကျွန်တော်တို့အိမ်မက်တဲ့အိမ်မက် season 2ကထည့်ရရတာဆိုတော့ဒီဒီ character အပြောင်းလဲကိုမနေ့ပြန်ချိန်ရတာပေါ့နော်အမေနဲ့တားနေပြီးတော့မားနဲ့မောင်ပြန်ဖြစ်သွားတယ်ဆိုတော့ပေါ်ရတာကျွန်တော်ရိုက်တာကိုခိုင်းတာပေါ့နော်ရိုက်တာကိုခိုင်းတယ်အတိအဲ့ဆဆချင်းអော်တဲ့နေ့ပြီးတော့နောက်တည့်ရက်ဆိုတော့နှစ်ရက်လောက်ကမှန်ချိုဆောင်ထားရတယ်အရန်အတန်ဝင်သွားပေါ့နော်အရန်ဘောက်ဆိုအရန်ပေါက်ကွဲရတယ်အရန်អော်ရတယ်အဲ့ဒီអော်လဲអော်ရာလဲတချို့တွေကပြန်ကြည့်တဲ့အခါမှာလက်မခံတာတွေရှိရဲတော်တော်ပြောခင်ရပါတယ်ဒါပေမဲ့ရိုက်တာကြိုက်တယ်ဆိုတော့လဲရိုက်တာပုံမှာတာဝန်ချင်လို့ပဲရေးချင်ရတယ်ဟုတ်ဟိုကပြန်ပြောရှင်ပါအတိအကျွန်တော်ကတိုင်းရင်းသားဖြစ်တဲ့ကြောင့်စကားဝဲတယ်ခါကြလို့ရှင်တော့ဟိုမြန်မာလိုအရင်မပြီးဘူးကွာမပြီးတဲ့အတွက်ကြောင့်တချို့ဇာတ်တွေဆိုပုံစံတိုင်းဝဲဝါးတာရှိတယ်ဝဲဝါးတဲ့အတွက်ကြောင့်မလို့ဟိုဒါကဟိုဒရိုက်တာကြိုက်လို့လည်းဒီစင်းကထွက်လာတာဆိုတော့အဓိကဒါဒရိုက်တာပုံမှာတာဝန်ယူဖို့ရှိတယ်ဒါတော့ဟိုပရိသတ်တွေကကျွန်တော်အမြင်မတူတဲ့အတွက်ကြောင့်မလို့တခါလေချို့ဆိုးတဲ့လူတွေကျွန်တော်ထင်ပါရဲ့ဒီအိမ်တော်ကောင်အဆအဆုံးမကြည့်ဘူးတဲ့လူတွေပဲဖြစ်မဲ့တဲ့။ဘာလို့ဆိုတော့တကယ်တကယ်အဆအဆုံးကြည့်တဲ့လူတွေကကျွန်တော်ဘလို့ဘာဖြစ်လို့ဒီအခန်းမှာကျွန်တော်အလောက်ကြီးပောက်ကွဲရဲ့ဘာလို့ဒီအခန်းမှာကျွန်တော်ဘလောက်ကြီးអော်လဲဆိုတော့သိနေပါတော့။ကျွန်တော်တို့ကကျွန်တော်တန်ဖိုးကချိန်ထားရတာကိုတန်ဖိုးချိန်ထားရတော့ကျွန်တော်သူတို့ကဒီစင်းတစ်ခုတည်းနဲ့ပဲမကောင်းမြင်သွားကြတာပေါ့နော်။ဆိုတော့ဒါကတော့ကောင်းတာရှိတယ်မကောင်းတာလည်းရှိရပါဒါကကျွန်တော်ကလက်ခံမှာစစ်နှကောင်းဆောင်နဲ့လက်ခံမှာပါကျွန်တော်ပြောချင်ပါဒါကျွန်တော်တို့ကြိုက်တဲ့သူကတော့ဘလိုပုံစံနေရတော့ကြိုက်တယ်ချစ်တယ်ဆိုတော့အဓိကကျတော့ဟိုကျွန်တော်မြင်မှုတယ်ပြမမြင်မှုတယ်ဆိုရင်တော့ဘိုးတော်ချစ်သွားအောင်လေဟုတ်တယ်လားဆိုတော့ဘာမှတော့မပြောချင်ပါဘူးအဓိကကျတော့ဟိုအကြိုက်ရှင်လည်းမတူကြဘူးလေနော်ဆိုတော့လေအတင်းလည်းကြိုက်ခံလို့လည်းမရဘူးဆိုတော့တပြေးပြေးကြိုက်အောင်လို့ကြိုးစားကြည့်မယ်ဟိုကြိုက်လာမယ်ဆိုရင်တော့လေဒါကတော့ကြိုးစားရုံနဲ့ဒါကတော့အမှန်တမ်းပြောရရင်ဒါကဟာတာတော့မဟုတ်ဘူးเนาะဟာတာမဟုတ်ကျွန်တော်ခုနကတော့ပြောလို့မယ်ကျွန်တော်တို့ရဲ့ဒီတန်ဖိုးစင်းဖြတ်တဲ့အတွက်ကြောင့်ဘာဖြစ်လို့ကျွန်တော်တို့ဒီလောက်ထိပေါက်ဆွဲလဲဘာဖြစ်လို့ကျွန်တော်တို့ဒီလောက်ထိអော်လဲဆိုတော့ဒီပရိသတ်တွေကအဆောက်အုံကြီးထားလို့ရှိရင်တော့လက်ခံတဲ့တော်တော့လက်ခံတယ်ဟုတ်တယ်တချို့ဆိုကြိုက်တဲ့လူတွေရှိရလေဆိုတော့မကြိုက်တဲ့လူတွေကကျတော့လည်းဒါဒီခန်းကြီးတက်လာပြီးတော့မှအိမ်တော်ကောင်ကိုအဆောက်အုံမကြည့်ဘဲနဲ့ဒီခန်းတစ်ခုပဲဝန်ခံသွားကြတာပေါ့เนาะဒါကတော့စိတ်တော့မကောင်းဘူးဆိုတော့လေဒါကတော့ပြန်ပြေးရတာပေါ့နော်ကျွန်တော်စူးစမ်းဖို့လိုသေးတယ်လို့ပဲထင်ပါတယ်ဆိုဆိုလာဆိုတော့လေအမှန်တမ်းပြောလို့ရှိရင်ကျွန်တော်ကစိတ်သက်တော်ကြောက်ပါစိတ်သက်တော်ကြောက်ပါဆိုတော့စိတ်သက်တော်ကြောက်ပါအဲ3-4ရက်လောက်ကဟိုလူကလုံးဝကာပြီးတော့အဲ့လိုစိတ်ကလုံးဝစိတ်ပြင်းပန်းသွားတာနောက်ဆိုတော့ခါမှလည်းဒီလောက်ကြီးအပြုံးမခံရဘူးเนาะဒါကတော့စက္ကရဲ့ပေါက်တဲ့အချိန်အကြောင်းပဲဟို
ကိုလည်းတခါမှဘယ်လောက်ထိဟိုဝေဖန်မခံရဘူးလားအတိအကျတော့ဟိုအများကြီးအောင်မြင်လို့ရှိရင်အများကြီးဝေခံရတာပေါ့နော်ဝေဖန်ခံရတာဆိုတော့ကိုကအရင်ကတည်းကလည်းတခါမှအလောက်ထိဝေဖန်မခံရဘူးတော့ချက်ချင်းကြတော့ဟိုနည်းနည်းစိတ်ပင်ပန်းတယ်စိတ်ပင်ပန်းတော့အရှူတင်မှာတော့မှကားထည့်သွားပြီးတော့ကောင်းမှုလိုက်အရင်စိတ်ပင်ပန်းလာတော့ပေါ့နော်အရင်စိတ်မှာတမက်အာနောက်ပိုင်းကျတော့ကိုကျော်ထအောင်တို့မတ်ချိုကိုဖုန်းဆက်ပြီးတော့အဲ့လိုဒီလိုမျိုးလေးအရင်စိတ်ပင်ပန်းနေပေါ့ဒီလိုလေးပြောနေကြရဲဆိုတော့အကိုတော့ဘာမှမဖြစ်ပါနဲ့ဒါတော့ဒီအလုံးလုံးလို့ရှိရင်တော့ဟိုဒီလိုမျိုးပဲဝေဖန်ခံရမှာပဲဆိုပြီးတော့အဲနောက်ပိုင်းကျတော့ပုံတင်ပြလို့ရှိရင်ကောင်းမှန်းနေမဖြစ်ရင်တော့ကြည့်အများကြီးရှိရဲဒီကားမှာဆိုရင်တော့ဟိုပုံမှန်ကျွန်တော်ကိုကြည့်နေတဲ့ပရိသတ်တွေဆိုရင်တိမှာပါအရင်ကားတွေထက်ဒီအိမ်တော်ကဘယ်လောက်ထိတိုးတက်ပြောင်းလဲလာတယ်ဘယ်လောက်ထိကျွန်တော်စူးစမ်းထားလဲဆိုတော့ကျွန်တော်ကအများနဲ့ကျွန်တော်ကားတွေကြည့်ကြည့်ရတယ်ဆိုတော့တိမှာပါအားရကျွန်တော်ကအကောင်းဆုံးစူးစမ်းထားတဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ကြိုက်တာပဲပေါ့နော်အနုဝဲရဟိုကျွန်တော်တို့ဒီ online မှာဆိုရင်မကြိုက်မချင်းဂရိတ်တာနဲ့အစွမ်းကိုစူးစမ်းထားတဲ့အတွက်ကြောင့်မလို့ကိုကပြန်ကြည့်တော့တော့ဘာလို့ကြိုက်နေရလဲ။ဒါပေမဲ့မကောင်းပြောတဲ့ခါကျတော့လည်းဘယ်လိုပြောမလဲ။တကယ်ပဲမားနေရလားပေါ့နော်။အဲ့ဒါဒရိုက်တာကိုတမိကျွန်တော်ပဲတကယ်မားနေရလားဆိုတော့မဟုတ်ပါဘူးတဲ့။ဒါကတော့ဒီတံပိုရပြန်စီလိုက်လို့ရှင်ဒါမမားဘူးပေါ့နော်။ဟုတ်တယ်။အဲ့ဒါပြန်ဖြေရအောင်။ဒီအနုပညာသမားတယောက်ကလေတေမပဲဒီအနုပညာစိတ်တက်ကတေမဆိုတော့လေဟိုဝေဖန်ခံရလဲကျွန်တော်တို့ကဒီအလုံးမှာပဲပြောတဲ့အတွက်ကြောင့်မလို့ဒါကိုပဲဟိုမကောင်းပြောတာကိုရှောင်ပြီးတော့လည်းဆက်ပြီးတော့လုပ်နေအောင်မှာပဲပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကဒီအလုံးလုံးမှပဲပြောတယ်။ဒီအလုံးလုံးမှပဲဒီပြမန်းတာတွေကိုလက်ခံနေရတာဆိုတော့လည်းဟိုဆက်ပြီးတော့ကိုကောင်းအောင်ပဲစူးစမ်းမှာပေါ့မယ်။ဟုတ်။အဲ့လိုစိတ်ဖြစ်တယ်။ဘာလို့ဆိုတော့ဒီတလုံးမှအရင်စိတ်ပင်ပန်းတော့လေ။ဟိုဘာလို့လဲဆိုတော့ပုံမှန်ဆိုကျွန်တော်တို့ season 2ရိုက်လို့ရှင် season 1ထပ်ပူကောင်းအောင်ကျွန်တော်တို့ကစူးစမ်းရအောင်ပေါ့နော်။ season 1ထပ်ပူမကောင်းလို့ရှင်ပြိတက်တွေကကြီးရတာပေါ့ပါမယ်ဆိုတော့ကိုကောင်းဖို့ကိုလောင်ဖို့အတွက်ကကြောင့်ပြိတက်တွေကိုလည်းနည်းနည်းအားနာနေပြီဆိုတော့လေဆိုတော့ကျွန်တော်ပြန်တိုင်ပြရမှာဟုတ်ဟုတ်ကျွန်တော်တို့ဘယ်လောက်ထိပြင်ပန်းလဲဆိုတော့ကျွန်တော်တို့တစ်ဖွဲ့လုံးပြည်စုံတယ်ဒီကားပေါ်မှာကျွန်တော်တို့ဘယ်လောက်ထိစိတ်နှစ်ထားလဲဘယ်လောက်ထိပြင်ပန်းထားလဲဆိုတော့ကျွန်တော်တို့အတိအဆုံးပဲပြတ်တမ်းလို့ဒီအိမ်တော်တစ်ဖွဲ့တော်ကိုစားကျွန်တော်လည်းပြည်စုံတယ်ဟုတ်ဒီအိမ်တော်ပြီးသွားလို့ရှိရင်ကျွန်တော်ရေကုန်တဲ့ FN ဆိုတဲ့ series တွင်းနဲ့ပြီးလို့ရှိရင်တော့အိမ်မက်ထဲအိမ်မက် season 2ကိုပြိတက်ချိန်မောက်ကိုမကြခင်ရောက်ရှိလာမှာပါဖက်လာခဲလို့ရှိရင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျာ